ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အစိုးရသာသနာရေးနှင့်ယဉ်ကျေးမှုဝင်ကြီးဌာနကကြီးမှုကျင်းပသောခုနှစ်ဆက်လေးကြိမ်မြောက်တီဗီတကဒရတီဗီတကကောဝိဒရွေးချယ်ရေးစာမေးပွဲဖွင့်ပွဲအခမ်းအနားကိုရန်ကုန်မြို့ကပ္ပားအေးကုန်းမြေဝီစီယမင်္ဂလာဓမ္မသမင်ခမ်းမာတွင်ဇန်နဝါရီလ9ရက်ကကျင်းပကြောင်းသိရပါတယ်အခမ်းအနားသို့သာသနာရေးနှင့်ယဉ်ကျေးမှုဝင်ကြီးဌာနပြည်ထောင်စုဝင်ကြီးကိုစား
Akanago, Namota Tong and Yusu Piagro Yi Punica. Tibitica Tara, Tibitica Covida, Yuce Yi Pue. Omara Stia Okuta Siaro, Shangum Yu, Langdaya Mune, Tadana Gong Yi Jang Siaro. Abitasa Maharetta Guru, Akamaha Bandita, Betana Pinyin Tara Piwanta Siaro Gitama, Mavatila Kayu Saudi Jabi. Siano Tangaromia, Shubwatre Sero Mude, Pietiaro Miago, Nayuchinu Jabare. Celebi, Nangano Tanga Maha Nayaga Pue Ogota, Abitasa Maharetta Guru, Abitasa Akamaha Tatama Sodiga, Pamo Siaro, Tauta Petana Kumara Piwenda Shemia Tama, Tadriya O Aragata Nayu Jabare. Arina, Tadanae Ninjibu Winzi Tana, Tudia Winzi Uetunga, Tadanae Sayamia Shoutabi. Today, when Jinny Darwin Shidu Miaga, Lue would to be see Miani, Sonsan or Miago, Ciaro Jimiatan, second Luden Jabare. Celebi, Shangonai Didaji, Tanley Mune, Nangano Tanga Mahanayaka Pue, a Jurosang, Minzang Batamabian Satin Dai, Akamaha Benita, Akamaha Tatamaso di Gatasa, Tauta Petana Sandy Mapi Wanda, Ciaro Jitama, Today, when Jinny Darwin Shidu Miaga, a new modern idea, Nayu Jabi, Luden Susuro Dre, ye said Dola of Miapi Wiga. ဗုဒ္ဓသာသနာစီတံတိတ်တထုတုံးကျင်ရွှေစုဆူတောင်းကြပါတယ်ဆက်လက်ပြီးနိုင်ငံတော်စီမံအချုပ်အခြာကောင်စီဥက္ကဋ္ဌနိုင်ငံတော်ဝင်ကြီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်းနှင့်စနီးဒေါ်ဂျူဂျူလာမီတာစုတို့ကတိပိတကတရာတိပိတကကောဝိဒ ဩဝါဒစရိယအဖွဲ့ဆရာတော်ကြီးများပုစကဆရာတော်ကြီးများကြီးကျယ်ရေးဆရာတော်ကြီးများနှင့်ခုနှစ်ဆက်လေးကျင်းများတိပိတကတရာတိပိတကကောဝိဒရွေးချယ်ရေးစာပေဝဲဖြေဆိုတော်မူကြသောစာဖြေတန်ကားတို့များကို နိုင်ငံတော်ဝင်ကြီးချုပ်မိသားစုကိုစားသာသနာရေးနေရင်ကျိမှုဝင်ကြီးဌာနဒုတိယဝင်ကြီးဦးဝေထွန်းကနေဆုံးစက္ကလူတန်းပြီးတိပိတကတရာတိပိတကကောဝိဒဩဝါဒဆရာတော်ကြီးများကိုသင်ကန်းစာတော်လှူဝဲခြင်းနဲ့နဝကမ္မအလှူတော်ငွေများစက္ကလူတန်းကြပါတယ်အဆိုပါခုနှစ်ဆက်လေးကျိမြောက်တိပိတကတရာတိပိတကကောဝိဒရွေးချယ်ရေးစာမေးဝဲကြီးကိုငါးရက်တလ ငါးရဲ့တိုင်တိုင်းရန်ကုန်မြို့တိရိမင်္ဂလာကဘာအေးကုန်းကြီးမဟာပါတနာလှိုင်ကူတိန်တော်ကြီးတွင်ကျင်းပပြုလုပ်သွားမှာဖြစ်ပြီးစာပြေတန်ကား192ရင်းကျင်းပပြုလုပ်သွားမှာဖြစ်ကြောင်းသိရှိရပါတယ်ဒီသတင်းကိုတော့အောင်မြင့်ကပေးပို့ထားတာပဲဖြစ်ပါတယ်ရှင်